မြစ်ပေးနေပြီးရေငတ်နေကြတဲ့ရွှေဒေသခံများတော်လှန်ရေးအင်အားစုတွေကြီးစိုးနေတဲ့စကိုင်းတိုင်းအတွင်းကချင်းတွင်းမြစ်ကမ်းဘေးမှာနေထိုင်ကြတဲ့ဒေသခံတွေဟာတောက်သုံးရေအခက်အခဲနဲ့ရင်ဆိုင်နေကြရပါတယ်။2021ခုနှစ်နှစ်ပိုင်းကစပြီးချင်းတွင်းမြစ်ကြောင်းတစ်လျှောက်မှာရွှေမျောဖောင်လုတ်ကင်သူတွေများပြားလာခဲ့ပါတယ်။မုံရွာခရိုင်ဘူးတလင်မြို့နယ်ချင်းတွင်းမြစ်အထက်ပိုင်းဟုံမလင်းမြို့နာအထိမြစ်ကြောင်းတစ်လျှောက်ရွှေမျောဖောင်လုပ်ငန်းတွေလုတ်ကင်လာကြပါတယ်။ရွှေမျောဖောင်တွေဟာမြစ်ကျန်းပြင်နဲ့10ပေလောက်အထိထိုးစိုက်ပြီးရေစုပ်ပိုက်ကြီးတွေနဲ့စုပ်ယူကာရွှေကျင်ကြသလိုဓာတုပစ္စည်းတစ်မျိုးရဲ့ပြဓာတ်ကိုအသုံးပြုကာရွှေတန့်စင်နေကြတာကြောင့်ချင်းတွင်းမြစ်ရေညဉ့်ညမ်းလာပြီးတောက်သုံးလို့မရတော့တဲ့အခြေအနေထိရောက်ရှိလာပါတယ်။မြစ်ရေတောက်ရတာလည်းအဆင်မပြေဘူးချင်းတွင်းမြစ်ပေးနေပြီးရေငတ်နေတာလို့မင်းကင်းဒေသခံတဦးကပြောပြပါတယ်။မြစ်ရေအတွင်းမှာစီးဝင်နေတဲ့ပြဓာတ်စိတ်တွေကြောင့်ကိုဝင်ဆောင်မျိုးသမီးတွေဟာဉာဏ်ရည်မပြည့်မီတဲ့ကလေးတွေမွေးဖွားလာနိုင်တာကြောင့်စိုးရိမ်ရတဲ့အခြေအနေတွေဖြစ်ပေါ်နေတယ်လို့သူကပြောပြပါတယ်။အခုလက်ရှိမှာတော့ချင်းတွင်းမြစ်ကမ်းဘေးကကြေးရွာတွေမှာအဝီစီတွင်းတွေတူးဖော်လာကြပြီးတောက်သုံးရေပြဿနာကိုဖြေရှင်းနေကြရပါတယ်။မြစ်ကျန်းပြင်ထဲကို10ပေလောက်အထိပိုက်တွေထိုးသွင်းကာစုပ်ယူရွှေကျင်ကြလို့မြစ်လယ်မှာတောင်ထုံးကာရေစီးကြောင်းတွေပြောင်းလဲလာတာကြောင့်မြေအောက်ရေရှားပါတဲ့ပြဿနာတွေပါကြုံတွေ့နေရပြီဖြစ်ပါတယ်။